อาณาโดนเนี่ยท่องอาญาอาเซนาบุเนี่ยข้อสาธิตเรียกท่านตัวอย่างคนเสด็จตัวมุนเนี่ยทุกเรื่องสังอาญาเนี่ยท่องเสด็จคนเนี่ยจันนวาริละนั่นเสียชีวิตยังคงได้ลีดาจีสัญญาอยู่เนี่ยอุลสังคมต้องแยกแยะจนโดนแล้วทำไมโดนเรียกตุกิดารามาตอนยานาสารีเนี่ยเอาดีลาสินสาเดนได้ด้วย ธรรมะตัวเองขานาในตัวเองโดยเรียกดุขิดารามะตอนยานาสารีเนี่ยเอาดีลาสินสาเดนได้ได้โอชาจิตโอสิยาวดีเนี่ยนายกาจิเนี่ยนั่นดังอาบาอุทัยทะเลมีบาบัวเสมียเนี่ยอุดินสุรอาจิสุยเองลาดาวเนี่ยเนี่ยเองลาเสดอลาเคมีดาสุโกจัดเสสัย อามาเลเซเลเซียดูการนั้นเองนะเพื่อดมีบางอย่างมุทายุคุณยังไล่ดูอมยังมีดาสุสัญญาเมื่อเนี่ยอามาติกาจิตเสมาปัญญาเสมียยานีนะเพื่อมีบางอย่างมุทายุอุโมงค์ตาทองดมีมีใครตมีมาเมสุตาทองอามาดูใจกาบี ปัญญาโนลันนี่ตัวเองเนี่ยธรรมะไม่สุญญามาโกปัญญาโนลันนี่พระเกณฑ์จีอุปาอิจุยเสนีโตเอเชนตาโกเตวิมัติตามเนี่ยเกิดดูอิสิพนันเนี่ยเซียวนี่พนันใส่มาดูใจงาปัญญาโนลันนี่อุบาเปโตไม่มีมีดาสุรุยอเมตตาดานะธรรมะดานะอภิเษกขจัดอดอง อาณาบรรณาติตุอันนี้ชั่วไปมาเกียรติธนาที่นี้จะมาเป็นข้านาคุศิโภณะเด็กเห็นชินอมยาพิยัยมหากรุณาของอายุปิวกาติจูไฟโซอันโตวันนั้นบรรณามาอดีตข้าทาวุยุสุปุโสเจพิษสัตย์ยัยอังโยกับกอดีฮิบิยะเดมียังกาลังกรรโดดีดูกระนี้ เกรงกันโดโลกาฮิดายานาโทนโมมาการุณิกาตตาโยนาโทวินิยะมยาสวาตเดวะอิฉันนาสีปานุลาดาวดะกงบังคาเดชินาธาอัญญาจินสินอมยะพยาดี กบกอดีฮิบิกรีกว่ายึดติงชาดูเช่นนั่นเลยอาเป็นมียังยึดติงใจจะพบยาเจงามสวรรค์ในมาดูกาลังเลียติงเชติงนี้กว่าชีจารอกาลับบลูดอกไอ้ใจจะตัดดอกไอ้จูซีว่าอนุงาอดีตดอกเรานิยมสาดเชลเองา มิตรจีมาตมีดานินเดชาสนิสัญญีหูจริทาเวงาเดสุลงเขยโนมุโรโกกระดองดอกพยาพิยันยิ่งดันจูโกอัตุดอกมุยาดิพิเวเขรันเลเชียมยาโลอัตเซงในยันโลเซวันกุโรอิปิมันยันโลกระดองวัวดันนันจิงพมยาสวายอดอกมุเดียชาลี มหากรุณิกาตตตตวามยาเยวตาเกตุตนาชิกเกมากรุณาสิมจิตตมุโตตัตตนาตัตตวินิยามยาสวาตตตวาอิฉันนาสีวาลุลาดาวดะกงบังคาตะเพ็งนาธาญญาทุสินอมยะพยาอะนโมโยติจองจอกมังโกลโยยิ กระโยโยจูสิโคจินดีอาจเวเวดูเซนสิมาดุยพิบาสีเดดีอาณาบรรณตติตุนิชฌ์สตุกะเลกุเนยัสสัญญาอาณาบรรณ กรรมฐานอาถรณ์นี้กูปีติสงสงที่ต้องมาขอจ่าพี่ก็ทาง
Satyan kamatha athode. Puguri adwe. Patamastoka. Legu. Hojabi. Patamastoka legu anibiro. Now soma. Anabanadadi. Tamarigu. Chekhanlo. Sandayamya yabire nauma. Vipadana vek kubyanglo. Never even yadi die up. He needs me to go. Yes, I'm the king from that. Hope you'll be fit. Toto, come to the morning, but that he did have pee so near look yellow yak. Sanya be the pokori. Anabana come to the panda video. Celebi. Ato moon and panda. Tudia Sadoka, Tadia Sadoka. Sadota Sadoka alo. Jan net stoka tomyo, yes of ya sapi hot. Eri stoka tomyo aro, sanya pima atoare kaptan, sanya pima atoke nisan inquiry, ma pitana. Samaya de reboguri ato mukaka, pibi so bari. Sanya reboguri dweja, tudia stoka nime. Anabana luk ato malay sura. Sabir, Senen Hopya. Dianavanagavata, Ato Chenche. Chinya do, Ju Jesuri, Yashinane. Ero Sanya Vida Puguma. But Amazanyara, see their dudias and dadias and sultas and surrando. Sanya doare come. Don't do Maduni, Chini Lirio, Chibido. Digavatane, brother Vido, PV Sonso, Yasanya, Hoja, Pido, Pia. Ero dudiya srugama, adhika, anabana ne trepe piro, anabana lunga nga sattla piro, anabana ayyonga ne piro, trepe lare, ayyongiri pshipola piro, anabana ne sasat ne lu, anabana dati kamchan lu, yasabhya name bira dhoshi. Todo, tege jaro, Anabana ne sasa biro yavi melu, deke ayon jaro, anabana mahopene, shumma bongiha, vipadana lanyang me tetwa reka, kali wali ne mahope, kali wali ne sattva anide, sik achi ni liriku, shumma twa re, the bongi phobya. Eno dukiya stoka lemyoga, patama baro sarasi, piti pati na huiti. Duriya se gema, nechai jinnah musra si. Anamana atho lu sanya pide kama, se gema nechai mu piti sarari, pishi la. Eri piti tiyago ve, achekan thabiyo, salati vipadana chanseng ho chendwa. Era go piti tang, piti piti tang vedi, atatayita miti tekhati. Piti go chensha av, When that goes to say, man, to that goes to say, man, look, Josa Atoba, look, Kalosola. Told you when not a good general. Between a duca, definitely a yard. Between she and the yard and duca ship. That's a wallop. To the yard general, duca, but it down with thee. Duca would tend in such a thick be there. When that goes to say, try that goes to say, man, look, Josa Atua. Rodiniama, Dika Shuda, Pitina, Duka, Dika, Tata, the Monshi. Now, Daddy Yadara Paroso, Sita, Tinkara, Padita, Witi. Sita, Tinkara, Sora, Padu, Yora, Alonso. Then Yane, Wirena, Tisha, Day, Naku, Sita, Tinkara, Lukori. Janet. Vidya Visaraga Janet Janet Sita Dede Guna Sita Tinkara Sikku Phandi Nire Yari Lu Sura Nire Tinyane Virana Sita Tinkara Dali Rido Madaya Arpa Sita Tinkara Sikku Kyubyam Bire Diyasura Tinyaye Viranaye Sita Dede Yari Kilo Salure Eri Thega Sikku Kyubyam Phandi Nire Tinyahu Vapshasi Weirana Vapshasi.
တင်ညာနဲ့ရှင်နဲ့ဝေဒနာကိုပဲဖြစ်စေတင်းတင်းရှားရှားပြီးပြီးတော့ကလေးဝင်လေးနဲ့တွားနေတယ်ဆိုလို့ရှိရင်ဒါကစိတ်တင်္ခါရပရိဝါဒပဋိသင်္ဝေဒီတတိယဒုတိယစရုပ်ကရဲ့တတိယကမ္မထံရှုဖို့နောက်တစ်ခါဒုတိယစရုပ်ကရဲ့စတုထကျတော့ပါတော့ပတ္တံပယံစိတ်တင်္ခါရစိတ်တင်္ခါရလို့ဆိုရဲပညာတို့ဝေဒနာတို့စေရသိက်တွေတဖြည်းဖြည်းမြင်တာတော့တမာရီစွမ်းအားတွေညှင့်ညှင့်ညှင့်ပြင်းပြီးတော့သွားကျန်တဲ့နဲ့ပညာကျန်တဲ့နဲ့ဝေဒနာတွေမပေါ်လွင်စေပဲတဖြည်းဖြည်းတိမ်မွေးပြီးတော့သွားလာတိမ်မွေးပြီးသွားတဲ့အနေအထားပြောရအောင်ဒီလိုကျင့်ကြံကြုတ်ကုန်အထောက်သွားတာလို့အဲ့တော့အခုဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဝေဒနာနုပတနာနဲ့ဆက်ဆက်ပြီးတော့ဒုတိယစတုတ်ကမြတ်စွာဘုရားဟောတာဝေဒနာနုပတနာတတိပဒံ၄ပါးထဲမှာဝေဒနာနုပတနာနဲ့ဆက်တွင်ဒါကြောင့်ဝေဒနာနဲ့အနိကရှိနေတဲ့သဘာဝတရားတွေပိတိတဲ့ဒုက္ခဆိုတာသူကိုယ်တိုင်ကဝေဒနာပဲနောက်စိတ်တသင်္ခါရဆိုတာလည်းတင်ညာနဲ့ရှင်တဲ့ဝေဒနာပါတာပဲအဲ့တော့ဒီနေရာမှာအဓိကတရားသုံးခုပဲပိတိရဲ့ဒုက္ခရဲ့စိတ်တသင်္ခါရအဲ့တော့ဒီဒုတိယစရုပ်ကဇံရပြီးမှအာနာပါနသတိကမ္မထာနဲ့ဆက်လက်ပြီးတော့ရှုတဲ့ဤစနစ်ကိုပြောတာလို့ဆိုတော့သမထခြင်းစင်နဲ့လည်းဆိုင်နေတဲ့ဝိပဿနာခြင်းစင်နဲ့လည်းဆိုင်ဝိပဿနာတစ်ခုတည်းတည်းမဟုတ်သမထခြင်းစင်နဲ့လည်းဆိုင်ဆိုတော့ပိတိလို့ဆိုတဲ့အခါဇံရပြီးမှအထုတ်တာဖြစ်တော့ကြောင့်ဇံစိတ်တွေထဲမှာပိတိပါတဲ့ဇံတွေကဘယ်ဇံတွေတုံးဆိုလို့ရှိရင်ပထမဇံမှာပိတိပါတယ်ဒုတိယဇံမှာပိတိပါတယ်ဒီဇံနှစ်ခုဒီဇံနှစ်ခုကပိတိပါတဲ့ဇံနှစ်ခုတတိယဇံနဲ့သုထဇံကြတော့ပိတိမပါအဲ့တော့ဒုတိယဇံနဲ့ပထမဇံနဲ့ဒုတိယဇံရထားတဲ့ပုဂ္ဂိုလ်တရားဇံကိုအယုံပြုပြီးဇံစိတ်တွေနဲ့ဒိဋ္ဌဓမ္မဒုက္ခဝိဟာရကိုခံစားပြီးတော့ရှုသိမ်းရှုထုတ်အသက်ရှူနေတဲ့အချိန်ထိုဇံကထားလိုက်တဲ့အခါမှာမိမိရဲ့တဏ္ဍာမှာဖြစ်လာတဲ့ပိဋိဆိုတဲ့သဘာဝတရားတွေကိုအယုံပြုတယ်ပိဋိလေးကိုအယုံပြုပြီးတော့သမารိတခုထူထောင်ပြန်တာပိတိလေးကိုအာယုံပြုပြီးတော့သမထချင်းစဉ်အနေနဲ့သမာရိယကိုစမ်းအဲ့ဒါသမထချင်းစဉ်အနေနဲ့ဇန်ထဲမှာပါတဲ့ပိတိကိုခင်းနေရှားရှားသိပြီးထက်လေဝင်လေးရှုမှတ်နေတဲ့သဘောနောက်တစ်ခါဝိပဿနာအနေနဲ့ကြတော့ဘယ်လိုရှုဒီပိတိလေးကိုအာယုံအနေအချင်းသိရှိပိဋိရဲ့သဘာဝရှုမြင်သုံးသပ်တယ်ပိဋိရဲ့သဘာဝဆိုတာတံပိယာယနလက္ခဏာစိတ်ထဲမှာကျဉ်းနှံ့နေတဲ့အနေထားသဘာဝတစ်ခုအဲ့ဒီသဘာဝလေးကိုရှုမှတ်ရင်းကနေပြီးဒီပိဋိလေးရဲ့ဖြစ်လာတဲ့သဘောပျက်စီးသွားတဲ့သဘောခရဝရချုပ်သွားဖို့ပျက်စီးသွားဖို့ဒါတွေကိုวิปัตตนาญาณဖြင့်ရှုမြင်သုံးသပ်ပြီးတော့ပိဋိရဲ့အဖြစ်မှုပြတ်မှုတွေကိုရှုမြင်သုံးသပ်ပြီးထက်လေဝင်လေနဲ့ပိဋိရဲ့ဖြစ်မှုပြတ်မှုကိုရှုမြင်သုံးသပ်ပြီးတော့သွားတာပိဋိပဋိသင်ဝေဒီလို့ဒီစနစ်ကိုဒီလိုပြောတာအဲဆိုလိုတာကတော့ဒီဇံရပြီးတဲ့အခါမှာပိဋိပါတဲ့ဇံတွေကနေထပြီးတော့အဲ့ဒီပိဋိရဲ့ပိဋိကိုအာယုံပြုတာသို့မဟုတ်ပိဋိရဲ့သဘာဝလက္ခဏာကိုရှုတာအဲ့ဒါလို့ရှုပြီးတော့သွားတာထက်လီဝင်လေဆိုတာကတော့ရှိနေပါပဲဒီကမ္မထာအထုတ်နေတဲ့အချိန်မှလည်းရှိနေမှာပေါ့ခင်ဗျာအဲ့တော့ထက်လီဝင်လေအခြေခံရထားတဲ့ဇန်တရားကနေပြီးတော့ပိဋိကိုပြောင်းလဲပြီးတော့ပိဋိရဲ့သဘာဝတွေကိုဖြင်ရှားအောင်ရှုတဲ့ရှုနည်းစနစ်တစ်ခုမြတ်စွာဘုရားဒီမှာပေးထားတာလို့ဒါလို့ဆိုတာ
အဲ့တော့ပီတိကိုရှုခြင်းအဖြစ်ပီတိနဲ့အလွန်နှိမ့်ဆက်တဲ့ခံစားမှုဝေဒနာကိုလည်းရှိပြီးသားဖြစ်တာဖြစ်သောကြောင့်ဒါဝေဒနာနုပဒနာလို့အလျော်အဖြစ်ဝေဒနာထဲမှာပဲထည့်။ဟောနောက်တစ်ခုကျတော့ဒုက္ခပဋိသင်ဝေဒီတဲ့အဲ့တော့ဒုက္ခဖြစ်နိုင်တဲ့ဆံကဘယ်နှခုလုံးလို့ဆိုပထမဆံမှာဒုက္ခရှိတယ်ဝိဝေကသပီတိဒုက္ခဒုတိယဆံမှာဒုက္ခရှိတယ်တမာဓိသပီတိဒုက္ခပထမဇံကနိဝရဏတွေကင်းကွာသွားခြင်းကြောင့်ရလာတဲ့ပိဋိဒုက္ခဒုတိယဇံကျတော့တမာတိ6ဖြစ်ပေါ်လာတဲ့ပိဋိဒုက္ခဟောဒုက္ခရှိတယ်။နောက်တတိယဇံကျတော့နိဗ္ဗိတိကဒုက္ခပိဋိမပါတဲ့ဒုက္ခဆိုတော့ပထမဇံဒုတိယဇံတတိယဇံဒီ3ခုမှာရှိတဲ့ဒုက္ခဝေဒနာကိုအာယုပြုတယ်ထိုဒုက္ခဝေဒနာရဲ့ဖြစ်မှုပြတ်မှုကိုရှုစဉ်ခြင်းသုံးသပ်ပြီးတဲ့အခါဝိပဿနာဉာဏ်ဖြစ်စေတာဒါဒုက္ခပဋိသင်ဝေဒီလို့ဒီလိုပြောတာဟုတ်ဒုက္ခပဋိသင်ဝေဒီပြီးကအာထုတ်တဲ့နည်းစနစ်တစ်ခုကိုပြောတာမဟုတ်ဘူးယောဂီပုဂ္ဂိုလ်ရဲ့အတွေ့အကြုံသဘောမျိုးလေးတွေမြတ်စွာဘုရားဟောထားတာတချို့ပုဂ္ဂိုလ်တွေမှာဒုက္ခကိုထင်ထင်ရှားရှားသိပြီးတော့သွားတာရှိတယ်အာနာပါနာတချို့ပုဂ္ဂိုလ်တွေမှာဒုက္ခကောင်းကောင်းသိပြီးဒုက္ခကိုရှုရင်းနဲ့အသိဉာဏ်တွေတက်သွားမှရှိတယ်။ဟိုပြည့်ပြည့်စုံစုံအာထုတ်နေရတာပထမစတုတ္တမှာဟောထားတဲ့အတိုင်းပဲအာထုတ်ရတာ။ဒါကဘာဝနာနိတိတပြောတာမဟုတ်ဒီလိုလုပ်ရမယ်လို့ပြောတာမဟုတ်ဘူး။အခုလို့အတွေ့အကြုံတွေရှိနိုင်တာဟောတာ။ဟောနောက်တစ်ခုကဘာလို့ဆိုစိတ်ကသင်္ခါရပဋိသင်္ဝေဒီပညာတို့ဝေဒနာတို့ဆိုရယ်ခုနတုန်းကဒုက္ခဝေဒနာတတ္တဒီကြတော့ဒုက္ခဝေဒနာတွေမဟုတ်ဘူးအမှန်ဝေဒနာကိုပြောတယ်ပညာနဲ့ရှင်ပြီးတော့ဖြစ်ပေါ်လာတဲ့ဝေဒနာသို့မဟုတ်ပညာတရားအဲ့ဒီတရားကိုရှုမှတ်ပြီးတော့ပညာရဲ့ဖြစ်မှုပြမှုစေတသိက်တွေရဲ့ဖြစ်မှုပြမှုကိုရှုမှတ်ပြီးတော့ဝိပဿနာဉာဏ်အစဉ်စဉ်တက်သွားတဲ့ဤဒါကစိတ်ကသင်္ခါရပဋိသင်ဝေဒီလို့ခေါ်တယ်။နောက်စတုတ္ထမြောက်ကျပတ္တဗယံစိတ်တသင်္ခါရစိတ်တသင်္ခါရတွေကဖြစ်လာတာစအချိန်မှာဖြစ်မှုဟာအင်တမတိတာတိတာရာကိုချမ်းတမ်းတယ်လို့ဒီလိုလဲပြောလို့ရ။ဩလာရိကဒုက္ခမတဖြည်းဖြည်းတိမ်မွေ့သွား။တမာရိစွာအားတွေမြင့်လိုက်တဲ့အခါကျတိမ်မွေ့တဲ့တိမ်မွေ့သွားတာဒီမှာသိလားတဖြည်းဖြည်းတိမ်မွေ့သွားစိတ်ကသင်္ခါရစိတ်ရဲ့လှုပ်ရှားမှုလေးတွေတိမ်မွေ့တဲ့တိမ်မွေ့သွားတိမ်မွေ့တဲ့များလေးကြောက်မသွားပဲနဲ့အသိဉာဏ်နဲ့မှရှင်းရှင်းလင်းလင်းသိပြီးတော့ရှုနိုင်တဲ့အနေအထားတစ်ခုဝိပဿနာဉာဏ်တက်သွားပုံဒါပြောတာဟာတဲ့ဒါလည်းဒုတိယစတုတ္ထအနေနဲ့ဝေဒနာကိုဦးစားပေးပြီးတော့ဝေဒနာနုပဒနာအနေနဲ့ဟောတာတခါတတိယစတုတ္ထကနော်သုံးခုမြောက်လေးစုအဲ့ဒါကြတော့ဘာကိုရှုမှတ်တာတော့လို့ဆိုစိတ်တပฏิတံဝေတိအတ္တသိတာမိတိသိခတိစိတ်တလို့ဆိုဘယ်စိတ်ကိုပြောတာလို့ဆိုဇံယပြီးမှအထုတာဖြစ်တော့ကြောင်းဇံစိတ်ကိုပြောဇံဝင်စားပြီးတော့ဇံကထတဲ့အခါခုနကပြောသလိုပိဋိကိုမကြည့်ဘူးဒုက္ခကိုမကြည့်ဘူးဘာကိုကြည့်လဲဇံစိတ်ကိုကြည့်အဲ့ဒီဇံစိတ်ကိုထင်ထင်ရှားရှားသိပြီးတော့ဇံစိတ်ကိုရှုမှတ်ရင်းကနေပြီးတော့ဝိပဿနာဉာဏ်အစဉ်စဉ်တက်သွားတယ်ဒီစနေတဲ့ဒီလိုဆိုတယ်ဟောနောက်တစ်ခုကြတော့ဘာလို့ဆိုအဘိပောပမောတယစိတ်တထလိဝင်နေဖြစ်တဲ့အခါဒီဝင်တဲ့ကိုရှူလိုက်တဲ့အခါမှာထက်တဲ့ကိုထုတ်တဲ့အခါမှာမိမိရဲ့စိတ်ကလေးကိုရှင်လန်းတော့လန်းဆန်းတက်ကြွလာလန်းဆန်းတက်ကြွမှုတွေနဲ့ဆက်ဆက်ပြီးတော့ထုတ်စိတ်လေးကိုရှင်လန်းတက်ကြွစေပြီးတော့အာနာပါနအာယုံနဲ့တွားရှင်လန်းတက်ကြွစေတဲ့ဒါပိတိဖြစ်လို့ရှိရင်စိတ်ဆိုတာရှင်လန်းတက်ကြွသွားတာပဲ
ီတိဖြစ်တဲ့အခါစိတ်ဟာချမ်းသာတက်ကြွအဲ့ဒီအာယုံပေါ်မှာစိတ်နဲ့နှစ်သက်မှုပီတိတွေနဲ့လွှမ်းထုံထားပြီးတော့စိတ်လေးကိုချမ်းသာတက်ကြွစေပြီးတော့မို့ပီတိနဲ့ဇံကိုဝင်စားပြီးတဲ့အခါစိတ်အားတွေဆွမ်းအားတက်လာတဲ့အခါမှာဝိပဿနာချက်စဉ်တစ်ခုဖြစ်လို့အဘိပမောတေတာစိတ်ကံလို့စိတ်ကိုရှင်လန်းတက်ကြွစေပြီးအသက်ရှုတင်းရှုထုတ်လုပ်တယ်။ဟောနောက်တစ်ခုကြတော့ပါတော့ဆိုတမာဒဟံစိတ်တံစိတ်ကိုအာယုန်တစ်ခုရဲ့ပုံမှာငြိမ်ငြိမ်ထားနိုင်ငြိမ်ငြိမ်ထားပြီးတော့ကျိုးစားအထုတ်ငြိမ်ငြိမ်ထားတယ်ဆိုတာတမာဒဟဘာနဲ့ထားတော့တမထနဲ့ထားတာလည်းပဲငြိမ်ငြိမ်ထားတယ်လို့ခေါ်တာတမထအာယုန်ပေါ်မှာစိတ်ကိုတည်ဆောက်ထားရင်လေစိတ်ကိုကောင်းစွာထားတယ်တည်ငြိမ်စွာထားတယ်လို့ဆိုတယ်ဝိပဿနာအာယုန်နဲ့ဝိပဿနာနဲ့စိတ်ရဲ့ကုန်ခန်းခြင်းပျက်စီးခြင်းဆိုတယ်ကုန်ဆုံးပျက်စီးခြင်းအခိုက်အတန့်လေးတွေကိုဒီခဏလေးတွေကိုဝိပဿနာနဲ့ရှုမှတ်နေတဲ့အချိန်လေးတွေလေဒါဟာလည်းပဲစိတ်ကိုလက္ခဏာပေါ်မှာနော်ကောင်းစွာတင်ထားတယ်လို့ဖြစ်မှုပြတ်မှုဆိုတဲ့လက္ခဏာပေါ်မှာသဘာဝတရားရဲ့လက္ခဏာသို့မဟုတ်ပါမိညာလက္ခဏာနိစ္စဒုက္ခအနတ္တလို့ဆိုတယ်ဒီလက္ခဏာပေါ်မှာစိတ်ကိုကောင်းစွာထားခြင်းလို့ဆိုတယ်တမာရိယအောင်ကြိုးစားအထောက်တာဒါခဏိကတမာရိလို့ခေါ်တယ်ဖြစ်ပြနေတဲ့သဘောတရားလေးပေါ်မှာစိတ်ကိုစိုက်ထားပြီးတော့ဝင်တက်ကိုဖြစ်စေတယ်ထက်တက်ကိုဖြစ်စေတယ်ဒါကဒီကမ္မထာအထုတ်တဲ့ပုံစံတွေမှာအမျိုးမျိုးတွေ့ကြုံမှုတွေရှိနိုင်တာမြတ်စွာဘုရားဟောတာဒီပုံစံနဲ့လည်းပဲအတိညာဏ်တွေဖြစ်ပေါ်သွားတဲ့ပုံစံတွေရှိတယ်။နောက်တစ်ခုကျတော့ဘာလို့ဆိုဝိမောစရာစိတ်တန်စိတ်ကိုလွတ်မြောက်စေတယ်လွတ်မြောက်စေတယ်ဆိုတာအခြေအနေတစ်ခုကနေတက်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 တောင်းအောင်လုပ်တာရှူရင်းထုတ်ရင်းကနေပြီးတော့စိတ်ဟာအခြေအနေတစ်ခုကိုတက်သွားဆိုပါစို့ပထမဆုံးရလိုက်ပြီဆိုတာနဲ့ဘယ်အနေလွတ်မြောက်သွားလို့ဆိုနိဝရဏတရားတွေကလွတ်သွားဒါတမထချင်းစင်ပါပထမဆုံးရလိုက်တာနဲ့တပြိုင်နက်စိတ်ကိုဒီစုပ်ပိတ်ထားရတဲ့နိဝရဏတရားတွေကလွတ်ထွက်သွားတယ်ဒါလွတ်မြောက်ပါဒုတိယဆံရလိုက်တာနဲ့တပြိုင်နက်ဝိတက်ဝိสารာဆိုတဲ့အတွေးတွေကနေလွတ်ထွက်သွားလွတ်မြောက်သွားတတိယဆံရလိုက်တာနဲ့ပီတိကနေလွတ်ထွက်သွားတယ်ပီတိဆိုတာမရှိတော့သုဒ္ဓဆံရလိုက်တာနဲ့ဒုက္ခဆိုတာနေလွတ်ထွက်သွားတယ်ဟောတဆင်းခြင်းတဆင်းခြင်းဆံအင်္ဂါတွေကိုလွတ်မြောက်သွားအောင်ကြိုးစားအထုတ်ဘယ်လိုလုပ်ကြိုးစားအထုတ်တာလို့ဆိုတမာရိစွမ်းအားတွေမြင့်လိုက်တာတမာရိစွမ်းအားတွေမြင့်ပြီးတော့ကိုမလိုချင်တဲ့တဘာဝတရားရဲ့အပြစ်တွေကိုရှုဆင်ခြင်းပြီးတော့မရှိတာကောင်းတယ်လို့နှလုံးသွင်းပြီးတမာရိစွမ်းအားကိုမြင့်လိုက်တဲ့အခါမှာတဆင်ခြင်းတဆင်ခြင်းတဆင်ခြင်းတမာရိစွမ်းအားတွေဟာကောင်းတဲ့ကောင်းသွားတယ်။ကောင်းသွားတဲ့ကောင်းတဲ့ဆိုအနောက်အချက်ကလေးတွေကလွတ်သွားတယ်လို့ဒီလိုဆိုလိုတယ်။ဆံရဲ့အနောက်အချက်ကပထမဆုံးဇံမယခင်ကလူတွေရဲ့စိတ်ထဲမှာဘသူကနှောက်ရက်နေလဲ။နိဝရဏတွေကနှောက်ရက်။လူချင်းသားတွေမုန်းတီးတာတွေပိတ်ငိုက်တာတွေနော်စိတ်တော့ဆုတ်တာတွေဒါတွေကစိတ်မပါတာစိတ်မဝင်စားတာစိတ်ပြန့်လွင့်တာစိတ်ပူတာတန်လျာဖြစ်တာဆိုတဲ့ဒီသဘာဝတရားတွေကစိတ်ကိုနှောက်ရက်အဲ့ဒီနှောက်ရက်နေတဲ့တရားတွေကလွတ်ထွက်သွားစေအဲ့ဒီလိုဆိုလိုတာအဲ့တော့တမာရိစွာမြင့်လိုက်လို့ရှိရင်ကြံတွေးစရာဝိတက်ထိမ့်ပေးထားတဲ့ကြံစီမှုဝိสารာဆိုတာဒါတွေမလိုတော့မလိုတော့ပဲနဲ့တမာရိစွာအားနဲ့ယက်တည်နိုင်သွားတယ်နောက်တစ်ခါပိတိဆိုတဲ့နှစ်သက်ခြင်းနှမှုဟာတမာရီကိုနှောက်ရက်ဖြစ်တာမျိုးတော့သူ့ကိုလည်းပဲလွန်မြောက်အောင်လုပ်တော့ဒုက္ခနဲ့တမာရီနဲ့နေတယ်။နောက်သရုတ်ထဆာရောက်တဲ့အထက်ကဒီဒုက္ခကိုပါကြော်လွှားပလိုက်တဲ့အခါကျတော့ဥပိ္ပခာနဲ့ဧကဂတဟာဒီနှစ်ခုနဲ့ယက်တည်သွားတာ။ဒါသမထအနေနဲ့ဝီမောစေယစိတ်တံစိတ်ကိုလွန်မြောက်စေပြီးတော့အကျင့်သွားတယ်ဆိုတဲ့အဓိပ္ပာယ်။ဒါသမထအကျင့်စဉ်နဲ့ဆိုင်နေတာတခုတခါဝိပဿနာကြတော့ဘယ်လိုလုပ်ပြီးတော့စိတ်ကိုလွတ်မြောက်စေဆုံးဆိုအေးငကိုတော့ကဘုန်းကြီးတို့တွေရဲ့စိတ်ဟာသင်္ခါရတရားတွေကိုမရှိမှတ်ခင်တော့ကဘာဖြစ်လဲဆို
မြဲတယ်လို့ထင်နေတာမနေ့ကလည်းငါပဲဒီနေ့လည်းငါပဲဟိုနေ့ကလည်းငါပဲနော်ငါစိတ်ဟာရှိနေတာဒီလိုပဲထင်နေတယ်ဒလစက်ပဲရှိနေတယ်လို့ပဲထင်ဩဝိပဿနာရှိမှတ်လာတဲ့အခါကျတော့အဲ့ဒီမိစ္ဆာမြဲနေတယ်လို့ထင်တဲ့အရာတစ်ခုကလွတ်ထွက်သွားတယ်မမြဲဘူးဆိုတာသိလာတာနဲ့တည်းမြိုင်နဲ့မြဲမှုဆိုတဲ့ဟာကနေလွတ်ထွက်သွားတယ်တသံတရာလုံးကိုယ့်ကိုချမ်းသာတယ်လို့ခန္ဓာငါးပါးနဲ့ပတ်သက်ပြီးချမ်းသာတယ်လို့ဒုက္ခလို့ထင်မှတ်လာတဲ့အချိန်ကြီးကဒုက္ခကိုကြာကြာနာနာမြင်လိုက်တဲ့အခါကျတော့မဟုတ်ဘူးဆိုတော့ဒုက္ခဆိုတဲ့အမှတ်တင်ညာတစ်ခုကနေလွတ်ထွက်သွားပြန်တပန်းတရားလုံးဘာဖြစ်ဖြစ်ကိုလုံးရင်ရတယ်ကိုလိုတိုင်းဖြစ်တယ်လို့ထင်လာတဲ့အတ္တပညာကြီးဟာလည်းပဲအနတ္တလို့မြင်လိုက်တဲ့အချိန်မှာလွတ်ထွက်သွားပြန်တယ်ဟောဒီလိုလွတ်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 သွားတာကိုဆုံးလို့တယ်ပေါ့သင်္ခါရတရားတွေဟာညှိဝှေ့စရာကောင်းတယ်လို့မြင်လိုက်တာနဲ့တပြိုင်နက်နှစ်သက်စရာကောင်းတယ်ဆိုတဲ့အတွေ့အကြုံလွတ်ထွက်သွားပြန်ဒီလိုဆုံးလို့တာနော်အဲ့ဒါလို့ဝိပဿနာအနေနဲ့ကလည်းပဲစိတ်ကလေးဟာလွတ်လွတ်ထွက်သွားတယ်လွတ်လာငါကိုထမမှုတွေကလွတ်ခင်းလွတ်ခင်းပြီးတော့သွားတာအဲ့ဒါကိုပြောတာဝိမောစရာစိတ်တန်မိမိရဲ့စိတ်ကလေးကိုလွတ်မြောက်စေတယ်တစ်ဆင်ချင်းတစ်ဆင်ချင်းလွတ်မြောက်အောင်လုပ်သွားတာတမထာနည်းနဲ့လွတ်မြောက်အောင်လုပ်သွားတယ်ဝိပဿနာနည်းနဲ့လွတ်မြောက်အောင်လုပ်သွားတယ်အဲဆိုဒီကမ္မထာနည်းကတမထာနဲ့လည်းသက်ဆိုင်တယ်ဝိပဿနာနဲ့လည်းသက်ဆိုင်တပ္ပဌာနီးနဲ့လည်းလွတ်မြောက်အောင်လုပ်သွားတယ်ဥပဒနာနီးနဲ့လည်းလွတ်မြောက်အောင်လုပ်သွားဒီလိုနဲ့အတိညာဉ်တွေတိုးတက်သွားတယ်ဒါကစိတ်နဲ့ပတ်သက်တာဖြစ်သောကြောင့်စိတ်တံနုပဒနာဆိုတဲ့တတိပဋ္ဌာန်နဲ့သက်ဆိုင်တယ်ပေါ့ဒီတတ္တယစုတ်ကကစိတ်တံနုပဒနာနဲ့သက်ဆိုင်တယ်ဘယ်လိုပြောလဲဟောနောက်ဆုံးတစ်ခုကြတော့ဘာလို့ဆိုလို့ရှိရင်စတုဋ္ဌစတုတ်ကစတုဋ္ဌစတုတ်ကကြတော့မြတ်စွာဘုရားကအာကိုဟောတော်ဆိုဝိပဿနာတက်တက်ခက်လီဝင်လေနဲ့ဆက်ဆက်ပြီးတော့ဝိပဿနာတက်တက်ကျင့်ပုံကျင့်နည်းတစ်ခုဟောတယ်အဲ့ဒါကဓမ္မနုပဿနာနဲ့ပတ်သက်တယ်အဲ့ဒီ၄ချက်ကဘာလို့ဆိုရင်နံပါတ်၁ကအနိစ္စနုပတိတဲ့မမြဲတဲ့သဘောကိုထပ်ထပ်ရှုမြင်သုံးသပ်တာဒါမမြဲတဲ့သဘောပါမညာလက္ခဏာလို့ဆိုတယ်ယောနဓမ္မသင်္ခါရတို့ရဲ့မမြဲတဲ့သဘောကိုဖန်တလဲလဲရှုစင်ရင်ပြီးတော့ contemplation of impermanence ပေါ့နော်မမြဲတဲ့သဘောကိုထပ်တလဲလဲရှုမှတ်စင်ရင်ပြီးတော့ထက်လေဝင်လေကိုဖြစ်စေတယ်တော့သင်္ခါရတရားတွေဆိုတာမမြဲတာခန္ဓာ၅ပါးလည်းမမြဲတာမမြဲတဲ့ခန္ဓာ၅ပါးရဲ့မမြဲတဲ့သဘောရှုတယ်နော်သူ့ရဲ့သဘာဝဒီအများဆုံးပါမညာလက္ခဏာလို့ဆိုတယ်အာလုံးတရားတွေနဲ့သက်ဆိုင်တဲ့အနိစ္စသဘောကိုအနိစ္စသဘာဝကိုရှုမြင်သုံးသပ်တာတဲ့ဒါဝိပဿနာတက်တက်ဖြစ်သွားတယ်နောက်တစ်ခုကဘာလို့ဆိုဝိရခာနုပတိဝိရခာဆိုတာကင်းပြတ်သွားဖြစ်နေတဲ့သဘာဝတရားတစ်ခုဟာကင်းပြတ်သွားကင်းပြတ်သွားတဲ့ဆိုချုပ်သွားပြတ်ထွက်သွားအဲ့ဒီပြတ်ထွက်သွားတာနှစ်မျိုးရှိတယ်လေဖြစ်လာတဲ့သဘာဝတရားရဲ့ပြတ်ထွက်သွားမှုနှစ်မျိုးရှိခယဝိရာကခယဝိရာကဆိုတာသဘာဝတရားဟာဖြစ်လာပြီးတဲ့နောက်သူ့သဘာဝအတိုင်းပြတ်သွားတယ်အဲ့ဒါခယဝိရာကလို့ခေါ်တယ်မကုံမဲမနေဘူးဒီတိုင်းဘယ်တော့မှယက်တံပြီးတော့မနေဘူးဖြစ်ပြီးရင်ပြတ်သွားဖြစ်ပြီးရင်ပြတ်သွားစောင့်တီးတဲ့အခါစောင့်တန်လေးပဲကြည့်နော်တီးလိုက်တဲ့အခါနောက်ထပ်ဆက်တီးနေလို့ဒါစောင်းလံဆက်ကြားနေတာကိုပထမတီးလိုက်တဲ့အတန်လေးပျောက်သွားတာအဲ့ဒါခယဝိရကလို့ခေါ်တယ်သဘာဝတရားတွေမှာလည်းပဲဒီတိုင်းပဲရုပ်တရားပဲဖြစ်ဖြစ်နာမ်တရားပဲဖြစ်ဖြစ်ပြတ်ဆဲပြတ်ဆဲပြီးတော့သွားတာဖြစ်လာပြီးတဲ့နောက်မှာချုပ်ပြတ်သွားတယ်ပြတ်ဆဲသွားတယ်ဒါကခယဝိရကသဘာဝတရားအားလုံးမှာခိုက်တက်ခိုက်တက်ပြတ်ဆဲသွားတယ်အနေထားရှိဣစ္ဆန္ဒဝိရာကဆိုတာတခါလဲပြတ်ဆဲတာဒါကနိဗ္ဗာန်ကိုရည်ညွှန်းတာနိဗ္ဗာန်ရောက်သွားလို့ရှိရင်ပြတ်မလားဘယ်သင်္ခါရတရားမှနိဗ္ဗာန်နဲ့ဆက်ဆက်ပြီးတော့ရှိမရှိတော့အဲ့ဒါသာဝရပြတ်ဆဲသွားတယ်ပြတ်ဆဲမှုမျိုးလို့ဣစ္ဆန္ဒဝိရာကအဲ့ဒီသဘောတွေကိုလည်းပဲ
ရှုမှတ်ဆင်ခြင်သွားနိုင်တယ်လို့ဒီလိုဆိုလိုတယ်ပေါ့တဘာဝတရားတွေကိုရှုရင်အော်နောက်တစ်ခုကြတော့ဘာလို့ဆိုနိရောဓနိဗ္ဗာန်ခုနကဝိရာကဆိုပြတ်ဆဲသွားတာနိရောဓဆိုချုပ်ငိမ့်သွားတာတူတူပဲဒီနှစ်ခုကစကလေသာစကားကိုအလဲအလှယ်နဲ့တုံးတဲ့သဘောပဲဒါမှလဲခယနိရောဓအိသံတနိရောဓခယနိရောဓဆိုတာကုန်ခန်းခြင်းဖြစ်ချုပ်သွားတဲ့သဘောအိသံတဝိရာကဆိုတာနိဗ္ဗာန်ကိုရောက်လို့ချုပ်သွားတဲ့သဘောအဲ့ဒီချုပ်သွားတဲ့သဘောတွေကိုရှုမြင်သုံးသပ်ပြီးတော့လည်းပဲထက်သက်ဝင်တဲ့ကိုဖြစ်စေတယ်လို့ဒီလိုဆိုတာဒါအာနာပါနနဲ့ဆက်ဆက်ပြီးတော့ရှင်းနေတာနောက်တစ်ခုပฏิနိဒ္ဒကနုပတိပฏิနိဒ္ဒကဆိုတာဆုံးလွတ်လိုက်အဲ့ဒီဆုံးလွတ်မှုကသူကဆုံးလွတ်ခြင်းနဲ့ပြေဝဉ္ဇဉ်လို့နှစ်ခုရှိဆုံးလွတ်ခြင်းကိုပရိစ္ဆာခာလို့ခေါ်တယ်ပြေဝဉ္ဇဉ်ကိုပက္ခန္ဒနာလို့ခေါ်တယ်ဆုံးလွတ်ခြင်းနဲ့ပြေဝဉ္ဇဉ်ဒီအလုံးနှစ်ခုလုံးတယ်နော်အလုံးနှစ်ခုလုံးတယ်ဝိပဿနာဖြစ်တဲ့အတွက်ကြောင့်ဝိပဿနာဉာဏ်ဖြစ်လာတာနဲ့တပြိုင်နက်ဘာကိုဆုံးလွတ်လိုက်တာဘာကိုဖယ်ရှားပြစ်လိုက်တာလို့ဆိုကိလေသာတွေကိုဖယ်ပြလိုက်တယ်ကိလေသာတွေကိုခန္ဓာနဲ့တကွကိလေသာရဲ့အကျိုးဆက်ဖြစ်တဲ့ခန္ဓာတို့အပိသင်္ခါရဆိုတဲ့ကံတွေနဲ့တကွကိလေသာတွေကိုတည်င်းကအားဖြင့်ဖယ်ရှားဆုံးလွတ်လိုက်တာအဲ့ဒါကိုဒီပရိစ္ဆာကပฏิနိဒ္ဒကလို့ခေါ်တယ်။ပရိစ္ဆာကပฏิနိဒ္ဒ။အဲ့ဒီတစ်ဖက်ကကိလေသာတွေကိုဆုံးလွတ်လိုက်ပြီးတော့ဆုတ်ခိုင်မထားဘူး။ကိလေသာတွေကိုဖယ်ပြလိုက်ပြီးတော့တစ်ဖက်ကဖယ်သွားတာလို့ဆိုပက္ခန္ဒနာနိဗ္ဗာန်အာယုန်တွေကိုပြည့်ဝင်သွားတယ်။ဆိုလိုတာကသင်္ခါရကိုချုပ်ပြီးတော့သင်္ခါရချုပ်ရင်နိဗ္ဗာန်တွေကိုပြည့်ဝင်သွားနှစ်ခု။ပฏิနိဒ္ဒကရဲ့သဘော။အေးဝိပဿနာဉာဏ်လေးကဖြစ်လာပြီဆိုရင်တည်ငါအားဖြင့်ကိလေသာကိုစွန့်နေနိဗ္ဗာန်ကိုအာယုံကြီးမှန်းပြီးတော့ပြေးဝင်နေသို့တော့နိဗ္ဗာန်ကိုရောက်အောင်မဝင်နိုင်သေးဘူးဝိပဿနာသင်္ခါရကိုမကြော်နိုင်ဘူးဝိပဿနာအာယုံကဒါကြောင့်မို့သူကအစွမ်းမထက်သေးဘူးဘယ်ကြမ်းမှအစွမ်းထက်တယ်ဆိုမက်ခဆိုတဲ့မက်ဆိတ်ကြတဲ့အခါကျတော့ကိလေသာတွေကိုသမုတ်စေတာအားဖြင့်စွန့်လွတ်လိုက်တယ်ဖယ်ရှားပြစ်လိုက်ပြီးတော့ပက္ခန္ဒနာအနေအချင်းနိဗ္ဗာန်ရဲ့ကိုပြေဝင်သွားတယ်ဒီလိုဆိုလို့ရအဲ့တော့မက္ခလို့ဆိုတဲ့အဓိပ္ပာယ်ကကိလေသေမာရင်တော်နိဗ္ဗာန်ံကိစ္စတိတိမက္ခောဆိုတာ ਨੇ အတူတူပဲတစ်ဖက်ကကိလေသာတွေကိုဖယ်ပြလိုက်ပြီးတော့တစ်ဖက်ကနိဗ္ဗာန်ရဲ့ကိုပို့ပြလိုက်တာအလုံးနှစ်ခုလုံးတယ်လို့ပြောတာမက္ခဆိုအလုံးနှစ်ခုလုံးတယ်တစ်ဖက်ကကိလေသာတွေကိုရှင်းလိုက်တယ်တစ်ဖက်ကနိဗ္ဗာန်ရဲ့ကိုပို့လိုက်တယ်ဟောဒီတဘာဝတရားတွေဒီမှာလည်းပဲပฏิနိဒ္ဒကနုပတိလို့ဆိုတာဒီသဘောကိုစဉ်းကျင်စဉ်းစားပြီးတော့ရှုမှတ်ပြီးဝိပဿနာဉာဏ်ဖြစ်သွားတာဒါဝိပဿနာဉာဏ်အရှင်းမြင့်သွားတဲ့သဘောအဲ့တော့ခလိဝင်လေဆိုတဲ့အာယုန်နမိတ်ကိုအခြေခံပြီးတော့အခုလို့ဝိပဿနာနဲ့ဆင်ပွားပြီးတော့ဆံရပြီးတဲ့နောက်မှာဝိပဿနာခြင်းစဉ်တွေကိုကျင့်လို့အခုလိုအနေထားမျိုးနဲ့ဝိပဿနာဉာဏ်နဲ့ရင့်တန်ပြီးတော့ဘက်ဖို့နိဗ္ဗာန်ကိုရသွားတာဒါဟာဖြည်းဖြည်းစုံနဲ့အာနာပါနတ္တိကမ္မထာမယ်အခြေခံ16ခုပေါ့16မျိုးကိုအခြေခံထားပြီးတော့ကျင့်ကြံပွားများအားထုတ်ရတဲ့ဒီအာနာပါနတ္တိဆိုတဲ့တတိတရားအာနာပါနတ္တိဘာဝနာဟာအမြဲတမ်းမှအကျိုးကြီးကျိုးကျေးဇူးကြီးတယ်လို့ရသဗျာဒီလိုဟောခဲ့တာအဲ့တော့ဒီလိုပြည့်ပြည့်စုံသွားတော့ရသဗျာကိုယ်တိုင်ကမေးခွန်းထုတ်ခဲ့တယ်လေအာနာပါနသတိကိုဘယ်လိုပွားရမှာလဲဘယ်လိုပွားရင်မဟာဖလအကျိုးကြီးပြီးတော့မဟာနိတ္တအာနိတ္တိဆက်တိုက်ရနိုင်တယ်လေလို့ဆိုတာအခုအာထုတ်တဲ့ဤအတိုင်းအာထုတ်ခြင်းဖြင့်ရတယ်လို့ဒီမေးခွန်းနဲ့အဖြေကိုရသဗျာကိုယ်တိုင်မေးပြီးမြတ်စွာဘုရားကိုယ်တိုင်ဖြေလိုက်တာဟောနောက်တစ်ခါကျတော့မြတ်စွာဘုရားကမေးသူ့ဘာသူမေးပြီးတော့ဖြေတာအာနာပါနတ္တိဘာဝနာကိုပွားခြင်းဖြင့်တတိပဌာန်းတရား၄ပါးလည်းပွားပြီးဖြစ်သွားတယ်တဲ့နော်ဒါကြတော့အင်္ဂမဟိုရှင်းတယ်အခြေခံ
အရင်ရက်တွေကပြောခဲ့တဲ့အခြေခံပဲအခြေခံပဲခုမြတ်စွာဘုရားကဒုတိယမေကုံနေမေးလိုက်တာဘယ်လိုပွားတဲ့ဘယ်လိုပွားရင်အာနာပါနတတိဟာသတိပဋ္ဌာန်တရား၄ပါးကိုပြည့်သွားအောင်လုပ်တယ်လို့ဆိုတယ်မေကုံနေမေးပြီးတော့ဖြေတဲ့အခါမှာအခုပြောတဲ့16မျိုးနဲ့ပဲဖြေသွားတယ်နော်ဒီ16မျိုးပဲမှတ်ထား16မျိုးဆိုတာပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီရှူတဲ့အခါမှာရှည်ရင်ရှည်တယ်တူရင်တူတယ်လို့သိတယ်နော်ခလေးဝင်လေးအစအဆုံးအားလုံးကိုသိအောင်ရှူဆိုင်ဖို့ကြိုးစားတယ်ကျန်တဲ့နဲ့ကာယသင်္ခါရဆိုတဲ့ထက်လေးဝင်လေးကိုတိမ်မွေ့သွားအောင်ဖြုံငိမ့်သွားအောင်နော်ရော့ပါတော့ကြိုးစားအထုတ်ဒါပထမနည်းဒုတိယကျတော့ပီတိကိုထင်းထင်းရှားရှားသိတိစေလေတိလေဒုက္ခကိုခင်းနေရှားရှားတိလေစိတ်တသင်္ခါရကိုခင်းနေရှားရှားတိလေစိတ်တသင်္ခါရတွေတိမ်မွေ့တော့ငြိမ်ဝတ်သွားစေလေလို့ဒါဒုတိယတတိယရောက်တဲ့အခါကျတော့စိတ်လေးကိုကြံ့နာစွာတိစေလေနောက်တစ်ခါစိတ်ကိုရှင်လန်းအားတဲ့စေလေစိတ်ကိုကောင်းစွာထားလေစိတ်ကိုလွတ်မြောက်စေလေဒါတတိယ၄ချက်နောက်သရုပ်ထ၄ချက်ကြတော့အနိစ္စလို့ရှုမှတ်ရင်နော်အနိစ္စလို့ရှုမှတ်ရင်အနိစ္စနုပ္ပတိဝိရာဂလို့ရှုမှတ်ရင်និရောဓလို့ရှုမှတ်ရင်ပဋိသက္ခလို့ရှုမှတ်ရင်ねဒီတဏှာဟောကနေပြီးတော့အဝိပဿနာဉာဏ်ရပြီးတော့မဉ္ဇဉ်ဖွဉ္ဇဉ်ရသွားတယ်ဩဒီအချက်ဒီစတုတ္ထလေးခုဟာအစဉ်တိုင်းဆက်ဆက်ပြီးတော့ခြေလိုက်တဲ့အခါမှာတတိပဋ္ဌာန်တရား၄ပါးနဲ့ဆက်ဆက်တာပထမကကာယ ानु ပတ္တနာတတိပဋ္ဌာန်ဘာလို့လို့ဆိုတော့ထက်လျဝင်လေးပေါ်မှာပဲမူတည်ထားတာကိုနော်ပထမစတုတ္ထကထက်လျဝင်လေးပဲရှည်တယ်တူတယ်ဆိုထက်လျဝင်လေးပဲထက်လျဝင်လေးတွေအကုန်သိအောင်လုပ်တယ်ထက်လျဝင်လေးတွေတိမ်မွေ့အောင်လုပ်တယ်ဆိုတော့သူကတခြားတရားကိုဖယ်သွားတာမဟုတ်ဘူးဒါကြောင့်မို့လို့ပထမစတုတ္ထကအာနာပါနပုံမှာ remain လို့အာနာပါနပုံမှာပဲကိုယ့်ရဲ့ဒီအကျင့်ယက်တိထားတာလို့ဒါကြောင့်မို့လို့ကာယ ानु ပတ္တနာတတိပ္ပံလို့ဒီလိုပြောတာเนาะကြည့်ထွက်လီဝင်လီဆိုတာကာယတဲ့ကတစ်ခုပဲတဲ့မြတ်စွာဘုရားအကြောင်းပြထွက်လီဝင်လီဆိုတာဘယ်ကာယတဲ့ကတစ်ခုလဲလို့ဆိုကြည့်ကာယကြီး၄မျိုးလို့ပြောမယ်ဆိုရင်ပထဝီအာဘောတေဇောဝါယောကာယကြီး၄ခုအဲ့ဒီကာယကြီး၄ခုတည်းကတစ်ခုလို့ဆိုတော့ဘုသူ့ကိုပြောတာတော့ဆိုဝါယောကာယကိုပြောတာလေဆိုတဲ့ကာယကိုပြောတခါရူပကာယ25မျိုးရုပ်25ပါးပေါ့လေနော်ဒီဟာကဓမ္မသင်္ကေတညီမပြောတဲ့25ပါးကိုပြောတာဗိဓမ္မာထသင်္ကားမှာ28 28ပါးလို့ပြောအဲ့ဒီ25ပါးထဲမှာလည်းပဲဒီဟာကဖုတ္တဗ္ဗယုတ်ထဲမှာပါတဲ့ရုပ်တစ်ခုပဲပေါ့ဖုတ္တဗ္ဗယုတ်ပဲပေါ့တို့မဟုတ်အာဘောပဲပေါ့အဲ့ဒါလို့ဆွလို့တယ်အဲ့တော့ထွက်လိဝင်လေဆိုတာကာယပဲကာယတဲ့ကတစ်ခုပြီးတော့တစ်ခုတော့ကာယဒါကြောင့်မလို့ကာယ ानु ပတ္တနာလို့မြတ်စွာဘုရားကပထမစတုတ္ထကိုဟောတယ်နောက်ဒုတိယစတုတ္ထကကျတော့ဝေဒနာ ानु ပတ္တနာလို့ဟောတယ်ကဲတကယ်ကြည့်မယ်ဆိုလို့ရှိရင်ပိဋိကဝေဒနာလားလို့ဆိုမဟုတ်ဘူးဒုက္ခဝေဒနာဟုတ်တယ်စိတ်တသင်္ခါရကဝေဒနာတစ်ချမ်းတင်ညာတစ်ချမ်းเนาะအဲ့တော့သူ့ကိုဘာဖြစ်လို့ဝေဒနာလို့ဒီဒုတိယနိစ္စနဲ့အတိုင်းချစ်ကြကြောကုတ်အားထုတ်လို့ရှိရင်ဝေဒနာနုပတနာဆိုတဲ့ပฏิပဌာန်တရားပြည့်ပြည့်စုံသွားတယ်လို့ဘာလို့ပြောတာတော့ဆိုအတ္တတပ္ပတ္တတွေကိုစနစ်တကျနှလုံးသွင်းနိုင်တာကိုကအဘဒပတ္တတာကိုစနစ်တကျနှလုံးသွင်းနိုင်တဲ့မနတိကာရဆိုလိုတာကစေရသိက်တရားဒီဝေဒနာနဲ့သဘာဝချင်းစေရသိက်ချင်းတူသည့်အတွက်ကြောင့်ဝေဒနာကိုစေရသိက်လို့ခေါ်ရင်ဉာဏ်နဲ့စေရသိက်တရားလဲဝေဒနာရဲ့သဘာဝပဲလို့ဆိုပြီးတော့မြတ်စွာဘုရားဒီနေရာမှာဒီမှန်မှန်ကန်ကန်နှလုံးသွင်းဆင်ခြင်မှုမနတိကာရကိုပဲဝေဒနာလို့ယူပြီးတော့မြတ်စွာဘုရားဒီထဲမှာဝေဒနာနုပ္ပတနာလို့ခေါ်တာပါတဲ့เนาะဒါကြောင့်မို့လို့
ပါဠိမှာဘယ်လိုပြောတော့ဆိုလို့ရှိရင်ပါဠိမှာပြောတဲ့အခါကျတော့အတ္တတပတ္တသနာတာဓုကံမနတိကယတိကံအတ္တတပတ္တသနာတာဓုကံမနတိကရောမနတိကရအတ္တပတ္တသတွေကိုကြာကြာနာနာနှလုံးသွင်းနိုင်ခြင်းကိုကဒါဝေဒနာနဲ့ကင်းတာမဟုတ်လို့အလုံးဝေဒနာလို့ပဲဆိုပြီးတော့ဒါဝေဒနာနုပဒနာဖြစ်သွားတယ်ဆိုလိုတာအတ္တပတ္တသကိုနှလုံးသွင်းရင်ဝေဒနာနုပဒနာဖြစ်တယ်ပေါ့ခုနတော့ကထွက်လီဝင်လီအတ္တပတ္တသလေးကိုကြည့်တော့ကာယနုပဒနာဖြစ်တယ်အဲ့ဒီကာယနုပဒနာဖြစ်တဲ့အတ္တပတ္တသအာယုံကိုပဲနှလုံးသွင်းဆင်ခြင်မြန်တဲ့အခါကျတော့ဝေဒနာနုပဒနာဖြစ်တယ်လို့ဒီလိုဟောတယ်နောက်တစ်ခါတတိယစတုတ္ကအနေနဲ့ကျတော့ဘယ်လိုပြောပြန်တော့ဆိုစိတ်ဓာတ်နုပဒနာကိုအဲ့ဒါကြတယ်စိတ်ဓာတ်ဥပဒနာကြတော့မြတ်စွာဘုရားဘယ်လိုဟောတော့ဆိုငါဘုရားဟာတဲ့တတိလက်လွတ်ဆင်ញံတုံတရားကင်းမဲ့တဲ့ပုဂ္ဂိုလ်မှာဒီအာနာပါနတတိကမ္မထံမဖြစ်နိုင်ဘူးတဲ့ဆိုတော့တဘောမှာတတိကင်းမဲ့တယ်ဆိုတာစိတ်ပဲစိတ်ဟာတတိကင်းမဲ့နေရင်သို့မဟုတ်ဆင်ញံတုံတရားကင်းမဲ့နေတဲ့စိတ်နဲ့လုံးလို့မရဘူးလို့ပြောတာဒီပင်လဲစိတ်နဲ့ဆက်ဆက်ပြီးပြောတာဖြစ်တော့ကြောင့်စတုထစုတတ္တရာစုကကိုစိတ်ဓာတ်ဥပဒနာတဲ့ထည့်ပြီးတော့မှတ်သားရမယ်ဒီလိုဆိုလို့နေနော်အဲ့တော့ဒီထက်လီဝင်လေကိုမမေ့မပြောင်းအောင်တတိနဲ့ကြိုးစားခြင်းဆင်ញံသုံးသက်ခြင်းဒီပင်လဲစိတ်ဓာတ်ဥပဒနာလို့ဒီလိုဆိုလို့တာစိတ်ဓာတ်ဥပဒနာပဲဟုတ်တယ်လေစိတ်ဓာတ်ဥပဒနာဆိုတာတကယ်ကတော့နတ်စိတ်လေးမှာရာဂနဲ့ရှင်တွဲနေသလားဒေါသနဲ့ရှင်တွဲနေသလားမောဟနဲ့ရှင်တွဲနေသလားသို့မဟုတ်ငါးစိတ်လေးဟာရာဂမရှိဘူးလားဒေါသမရှိဘူးလားဒီလိုဆင်ញင်တာပဲလေစိတ်ဓာတ်နိဗ္ဗာန်နာလေအဲ့တော့တဘာဝတရားတွေနဲ့ဆက်ဆက်ပြီးတော့ဆင်ញင်စဉ်းစားတာဖြစ်တော့ကြောင့်ဒါကိုလည်းပဲစိတ်ဓာတ်ဥပဒနာလို့မြတ်စွာဘုရားဒီလိုဟောတယ်နောက်တစ်ခါတတိယအဲစတုထစတုကရောက်တဲ့အခါကျတော့သူကဓမ္မနုပဒနာဓမ္မနုပဒနာကြတော့ဘယ်နုပဒနာပဲဖြစ်ဖြစ်ဒီရှုရင်းရှုရင်းနဲ့ဘာကိုခဲတာတော့လို့ဆိုဝိနေယလောကိအဘိဓါဒေါမနတံလို့ဆိုတဲ့အတိုင်းအဘိဓါလို့ဆိုတဲ့ကာမိဆန္ဒဒေါမနတလို့ဆိုတဲ့ဒေါမနတဝေဒနာနဲ့ရှင်တွဲလာတဲ့ဖြာပါရဒီနိဝရဏကိုခဲတာပဲဒီနိဝရဏနှစ်ခုကိုခေါင်းတက်ပြောတာနဲ့ဉာဏ်နဲ့နိဝရဏတွေမဖယ်ဘူးလို့ဒီလိုဆိုတာမဟုတ်ဘူးนิวรณะ5บาลงကိုဖယ်ရှားပြတာပဲအဲ့ဒီนิวรณะတရား5ပါးလုံးကိုပညာနဲ့သိပြီးတဲ့အခါမှာဖယ်ရှားပြခြင်းဟာเนาะပညာနဲ့သိပြီးတော့เนาะဒီนิวรณะတရားတွေကိုဖယ်ရှားပြနိုင်ခြင်းนิวรณะတရားတွေကိုလွတ်လွတ်ရှုလိုက်ခြင်းเนาะငြိမ်ဝတ်တော်လုံးလိုက်ခြင်းဒီပင်လေဓမ္မာနုပဒနာလို့ဒီလိုခေါ်တာဟာဓမ္မနုပဒနာလို့ခေါ်တယ်။အဲ့ဒါဟာအာနာပါနစတိကမ္မထာအာထုတ်ရင်းကနေပြီးတော့တတိပဌာန်တရား၄ပါးပြည့်စုံသွားတယ်လို့ဒီလိုပြောတာနော်။အာနာပါနစတိထုတ်တာကအာနာပါနစတိကမ္မထာအာထုတ်တာပြည့်ပြည့်စုံသွားတာကဘာဖြစ်သွားတော့ဆိုတတိပဌာန်တရား၄ပါးပြည့်ပြည့်စုံသွားတယ်လို့ဒီလိုပြောတာ။အဲ့တော့ဒါကဒုတိယမေကုံးကိုရသဗျာကိုယ်တိုင်ဖြည့်ပြီးတော့နောက်တစ်ခါတတိယမေခွန်းကြတော့ပါတော့ဆိုဘယ်လိုပွားလို့ရှိရင်တတိပဋ္ဌာန်တရား၄ပါးဟာဘုဇဉ်9ပါးကိုဖြည့်ဖြည့်စုံစေနိုင်တယ်လေဆိုမေခွန်းနော်ဘုဇဉ်9ပါးပွားရင်ကတတိပဋ္ဌာန်တရား၄ပါးကိုပွားတာတတိပဋ္ဌာန်တရား၄ပါးပွားတာဟာဘယ်လိုဘုဇဉ်9ပါးဟာအကျုံးဝင်သွားတာလဲဘယ်လိုဆက်ရောက်သွားတာလဲဆိုတဲ့အချက်ကိုရှင်းပြတယ်အဲ့တော့အားလုံးသိကြတဲ့အတိုင်းတတိယံတရား၄ပါးဆိုတာသိပြီကာယ ानु ဘသနာဝေဒနာ ानु ဘသနာစိတ်ဓာတ် ानु ဘသနာဓမ္မ ानु ဘသနာကာယကိုခန္ဓာလေးလေးရှုတယ်ကာယကိုရှုမှတ်တယ်ဝေဒနာကိုရှုမှတ်တယ်စိတ်ကိုရှုမှတ်တယ်နော်စိတ်ဓာတ် ानु ဘသနာဓမ္မကိုရှုမှတ်တယ်ဓမ္မ ानु ဘသနာအဲ့ဒီတတိယံတရား၄ပါးကိုရှုမှတ်ပွားများအားထုတ်လို့ရှိရင်တဲ့ဘုဇဉ်9ပါးရှုမှတ်ပြီးပြီးသွားတယ်ပွားများအားထုတ်ရင်ပြီးတယ်ဘယ်ပုံပြီးသလဲဆိုတာတခုချင်းကိုဆင်ញင်စဉ်းစားကြည့်ဘယ်ပုံဖြစ်သွားတာလဲဆိုကြည့်
ထွက်လေဝင်လေကိုဆင်ញင်သုံးတတ်တယ်။ကာယ ानु ဘဒနာအနေနဲ့ဆင်ញင်သုံးတတ်တယ်ပေါ့။ထွက်လေဝင်လေကိုဆင်ញင်သုံးတတ်ပြီးတော့နေတဲ့အခါမှာဘာဖြစ်လာတော့ဆိုတတိတိထွက်လေဝင်လေပေါ်မှာတတိစွဲမနေဘူးလား။ဘုရားမဲထွက်လေဝင်လေလေးကိုကိုလောက်တာကကာယ ानु ဘဒနာတတိပ္ပံလို့ဆိုတဲ့အာနာပါနပေါ်မှာတတိထားပြီးတော့အာထုတ်နေတယ်ပေါ့။ထွက်လေဝင်လေလေးပေါ်မှာအမြဲမပြတ်တတိတီးနေတယ်လို့ဒီလိုဆိုလို့ရှိရင်အဲ့ဒီအချိန်မှာတတိတံဘောဆင်မဖြစ်ဘူးလားဒါအာထုတ်တာကကာယ ानु ဘဒနာတတိပ္ပံကိုအာထုတ်တာရလိုက်တာဘာအရလိုက်တော့ဆိုတတိတံဘောဆင်ရတာလေဒီလိုဆိုတာနော်တတိတရားဟာထွက်လေဝင်လေလေးပေါ်မှာဆုဆိုင်ပြီးတော့တည်ရှိနေခြင်းအပြင်กายานุปัตตนาตติปัฏฐานကိုအထုတ်ရင်ကနေပြီးတော့တတိတံဘုဆင်အထုတ်မှုဟာပြီးမသွားဘူးလားပြီးသွားတယ်လို့ဒီလိုဆိုလို့ရတယ်ကဲဒါဖြင့်တတိရှိနေတဲ့ပုဂ္ဂိုလ်တယောက်တတိရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာကျိုးစားအထုတ်မှုရောမပါဘူးလားလို့ဆိုပါလားเนาะတတိရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာအဲ့ဒီတတိကိုเนาะတတိရှိနေပြီဆိုတဲ့ပုဂ္ဂိုလ်တယောက်ဟာအဲ့ဒီတတိဆိုတဲ့ဆိုင်ရာဓမ္မတွေကိုဆင်ញင်စဉ်းစားမှုမရှိဘူးလားလို့ဆိုတာရှိတတိဖြစ်လာပြီဆိုရင်သူတတိပေါ်မှာဆင်ញင်စဉ်းစားမှုဓမ္မကိုဆင်ញင်သုံးသပ်မှုတွေဝင်လာအဲ့ဒီဓမ္မကိုဆင်ញင်သုံးသပ်မှုကိုဘာခေါ်တော့ဆိုဓမ္မဝိစရာတံဘောဆင်လို့ခေါ်တယ်တတိဖြစ်လာတာကတတိတံဘောဆင်ဓမ္မကိုဆင်ញင်သုံးသပ်မှုကဓမ္မဝိစရာတံဘောဆင်ဓမ္မကိုဆင်ញင်သုံးသပ်မှုတခါဓမ္မကိုဆင်ញင်သုံးသပ်တဲ့အခါမှာကျိုးစားအထုံးမှုဆိုတာပေါ်လာနော်ကျိုးစားအထုံးမှုပေါ်လာပညာနဲ့ဆင်ញင်သုံးသပ်တဲ့ဆိုတာကျိုးစားမှုလေးပါရကျိုးစားမှုမပါဘဲနဲ့ပညာနဲ့ဆင်ញင်သုံးသပ်မှုမဖြစ်ဘူးဒါကြောင့်မို့လို့ကျိုးစားမှုဟာပါလာတော့ထိုကျိုးစားမှုသည်ဝိရိယသံဘောဆင်ဖြစ်သွားတယ်ဟောဒါကအထုံးတုံးကတော့ကာယ ानु ဘဒနာတတိပဋ္ဌာန်အထုံးတာပဲကာယ ानु ဘဒနာတတိပ္ပံအာထုတ်တာပဲအာထုတ်ရင်ကနေပြီးတော့အာယုန်နဲ့တတိနဲ့ကပ်နေလို့တတိတံဘုဆင်နော်အဲ့ဒီအာယုန်ကိုဆင်ញင်သုံးသပ်နေလို့ဓမ္မဝိစရာတံဘုဆင်ကျိုးပန်းအာထုတ်မှုရှိပြီအတွက်ကြောင့်ဝိရိယတံဘုဆင်ဒီလိုဆိုလို့တာနော်အဲ့ဒီကျိုးပန်းအာထုတ်တဲ့အခါမှာဘာဖြစ်လာတော့ဆိုစိတ်လေးရတယ်ချီနူးလာကျိုးစားအာထုတ်မှုနဲ့အာယုန်နဲ့ရှင်တွဲလာတဲ့အခါမှာကိုယ်ချင်းနှမ်းလောက်တဲ့အရာတွေ့တဲ့အခါစိတ်လေးဟာပီတိတွေဖြစ်လာ။အဲ့ဒီပီတိတွေဖြစ်လာပြီဆိုလို့ရှိရင်နော်။ကျိုးစားအထုတ်တဲ့ပုံကမှာပီတိလေးဖြစ်လာ။အဲ့ဒီဖြစ်လာတဲ့ပီတိကပီတိတံဘောဇဉ်လို့ခေါ်တယ်။တခါပီတိဖြစ်လာရင်ဘာဖြစ်လာလို့ဆိုကိုယ်လည်းငြိမ်းချမ်းလာတယ်စိတ်လည်းငြိမ်းချမ်းသွားတယ်။ဒါပီတိဖြစ်လိုက်တာနဲ့ကိုယ်ငြိမ်းချမ်းမှုစိတ်ငြိမ်းချမ်းမှုအရင်ကလို့กายสิทธิ์ก็ไม่งิ้มจำปูล้องนี่ล่ะไม่ใช่กูปิติก็นี่ต้นฉုံท้าไล่ได้อ่ะจ้ะกูแล้วงิ้มจำตัวได้สิทธิ์แล้วงิ้มจำตัวเอ้อล่ะก็บารู้สึกปิติตัมโมสินพี่แล้วปัตตริตัมโมสินผิดล่ะล่ะลูกทีนี้สรุปแล้วแกปัตตริตัมโมสินผิดล่ะเนี่ยปกโกมาชั้นน่ะปัตตริผิดล่ะในคําสิทธิ์แท้มาชั้นน่ะเอริชั้นน่ะล่ะได้สิทธิ์อ่ะตมาริยะตัวစိတ်ချမ်းသာရင်စိတ်ဟာတည်ငြိမ်တာပဲမချမ်းသာတဲ့လူရဲ့စိတ်ဟာတောင်တွေးမြောက်တွေးနေဘယ်တော့မှမငြိမ်ဘူးဟုတ်ကဲ့ချမ်းသာနေတဲ့လူရဲ့စိတ်ဟာအေးဆေးဆေးလေးဒါမို့လို့ဟိုစိတ်ပူပန်နေတဲ့လူတရားဟာညာအိပ်မပျော်ဘူးလို့ဘာလို့ပြောကြတာပေါ့စိတ်ရေးလက်အိနဲ့ဘာမှပူစရာမရှိတဲ့ပုဂ္ဂိုလ်ကြတာနည်းနည်းချက်ချက်အိပ်ပျော်ဒုက္ခဖြစ်လာပြီဆိုလို့ရှိရင်တမာတိဆိုတာလည်းလွယ်လွယ်ကူကူနဲ့ရပါတယ်ဒါကိုတမာတိတံဘုဆင်လို့ခေါ်တယ်။အဲဒီလိုတမာတိရှိတဲ့စိတ်ကလေးကိုလူတူရှုထားနိုင်တယ်။လူတူရှုတယ်ဆိုတာအဲဒီတမာတိရထားတဲ့အချိန်လေးမှာတဲ့အလွန်အကျွံလည်းမဖြစ်စေဘူး၊ယောနေတဲ့အနေထားလည်းမဖြစ်စေဘူး၊ထိမ့်ညိပေးထားတယ်ဆိုတာဒါကဥပိ္ပခတံဘုဆင်လို့ခေါ်တယ်။ဒီတဘာဝတရားတွေကိုထိမ့်ညိပေး။ကဲပြန်ပြီးတော့စဉ်းစားကြည့်လိုက်ကိုယ်ကကာယ ानु ဘဒနာတတိပ္ပံကိုအာထုတ်တယ်။အာထုတ်တဲ့အခါကာယဆိုတဲ့အာယုံပေါ်မှာတတိရောက်နေတာကဘာလို့တတိတံဘောဆင်။အဲ့ဒီကာယဆိုတဲ့အာယုံကိုဆင်ញင်သုံးသပ်တာကဘာလို့ဓမ္မဝိစရာတံဘောဆင်။နော်။
အဲ့ဒီသုံးသပ်ဆင်ခြင်မှုကိုကြိုးပမ်းအထောက်တာကဘာခေါ်လဲဝိရိယသံဃောစဉ်ကြိုးပမ်းအထောက်မှုကြောင့်ဖြစ်ပေါ်လာတဲ့ပီတိကပီတိသံဃောစဉ်ဒီလိုဆိုလိုတာနော်အဲ့တော့ကြိုးပမ်းအထောက်မှုကြောင့်ဖြစ်ပေါ်လာတာပီတိပီတိဖြစ်လာတဲ့အခါမှာစိတ်ကိုစိတ်ငြိမ်းချမ်းသွားတာကပတ္တတိသံဃောစဉ်ကိုစိတ်ငြိမ်းချမ်းသွားတဲ့အခါမှာတမာရိယလာတာကသမာဓိသံဃောစဉ်အားလုံးဒီသဘာဝတရားတွေအလွန်လည်းမဖြစ်စေဘူးအလျော့နဲ့လည်းမဖြစ်စေဘူးသဘာဝတရားတွေသူ့ဘာသူဒီဟန်ချက်ညီညီနဲ့အာယုန်တွေကိုရှုမှတ်နိုင်လောက်အောင်ထိမ့်ပေးတာကဥပိ္ပခသံဃောစဉ်ဒီလိုဆိုလို့အဲ့တော့ကာယ ानु ဘသနာသတိပ္ပဏအာထုတ်လိုက်တာနဲ့တရားနဲ့ဘုဇင်ခုနှစ်ပါးပါသွားပြီဘုဇင်ခုနှစ်ပါးပြီးပြီဆုံးသွားတယ်လို့ဒီလိုဟောတာပြဆောင်ရတာနော်အဲ့ဒီတိုင်းပဲဝေဒနာနုပဒနာအာထုတ်လို့ရှိရင်လည်းပဲဝေဒနာအာယုံနဲ့တတိနဲ့ရှင်တွဲနေသည့်အတွက်ကြောင့်ဝေဒနာအာယုံပေါ်မှာစိတ်ကတည်နေသည့်အတွက်ကြောင့်အဲ့ဒီချိန်မှာတတိတမုစိန်ဖြစ်တယ်ဝေဒနာကိုဆင်ခြင်သုံးသပ်နေတဲ့အခါဓမ္မဝိဇ္ဇာတမုစိန်ဖြစ်တယ်ဒီလိုနားလည်အောင်စိတ်တနုပဒနာလည်းထို့တူပဲဓမ္မနုပဒနာလည်းထို့တူပဲတတိပဌံတရား၄ပါးကိုပွားများအာထုတ်လိုက်တိုင်းအာထုတ်လိုက်တိုင်းဘုဇင်ခုနှစ်ပါးဟာပြီးပြီးဆုံးသွားတယ်ဘုဇင်ခုနှစ်ပါးမပါဘဲနဲ့ဖြစ်မှာမဖြစ်ဘဲကိုဒီတဘာဝတရားတွေရဲ့ဒီကမ္မထာအထုတ်တယ်ဆိုတာမိရဲ့တဏ္ဍာမှာဒီတဘာဝတရားတွေဖြစ်သွားတာကိုဆွတ်လို့တယ်ပေါ့အဲ့ဒါကိုမြတ်စွာဘုရားရည်ညွှန်းတာအာနာပါနသတိဒီသတိပဋ္ဌာန်တရား၄ပါးပွားများအထုတ်ခြင်းဖြင့်ဘုဇင်ခုနှစ်ပါးဟာအထုတ်ပြီးတာဖြစ်သွားတယ်ဒီလိုဆိုဟောနောက်တစ်ခါကျတော့နောက်ဆုံးအချက်ကျတော့မြတ်စွာဘုရားကဟောတော်မူသောဘုဇင်ခုနှစ်ပါးပွားများအထုတ်လိုက်လို့ရှိရင်နဲ့ဘာတွေပြီးပြီးဆုံးရအောင်ဆိုဝိစာနဲ့ဝိမုတ်တီအဲ့ဒီနှစ်ခုကပြီးဆုံးသွားတယ်ဝိစာဆိုတာအတိညာကိုပြောတာဒီနေရာမှာအတိညာဆိုတာဒီကိလေသာတွေကိုဖယ်ရှားပြီးတော့နိဗ္ဗာန်ကိုမြင်နိုင်တဲ့စွန့်ရိပ်ထက်တဲ့အတိညာမျိုးမဉဏ်ကိုဆွလို့တယ်မက်ဆေ့ဖြစ်တာကိုပြောတာဝိစာဝိမုတ်တီဆိုတာကိလေသာတွေကလုံးဝလွတ်သွားတဲ့အနေအထားတစ်ခုကိုယ်စိတ်ကိုပြောတာတော့မဟုတ်နိဗ္ဗာန်ကိုလည်းပြောတယ်ပေါ့အဲ့တော့ဒီဘုဇင်ခုနှစ်ပါးပွားများအားထုတ်လိုက်တာ ਨੇ တပြိုင်နဲ့ဒီဝိဇ္ဇာနဲ့ဝိမုတ်တိဟာလည်းပဲပြီးပြီးဆုံးပြီးတော့ဖြစ်ပေါ်ပြီးတော့သွားတယ်တဲ့ဒီလိုဆိုလို့ဘုဇင်ခုနှစ်ပါးအဲ့ဒါဘယ်လိုပြီးပြီးဆုံးဖြစ်နိုင်တယ်လဲဆိုတာဘုဇင်ခုနှစ်ပါးကိုဘယ်လိုအားထုတ်တာလဲလို့ဆိုတဲ့အခါမှာခွင်းတို့တွေရှင်းရမှာပါတော့ဆိုဆိုပါစို့တတိတံဘုဇင်ကိုအားထုတ်တယ်တတိတံဘုဇင်ကိုအားထုတ်တဲ့အခါမှာတတိတံဘုဇင်ကိုဘယ်အတိုင်းတာအထိအားထုတ်ရမလဲသူကမြတ်စွာဘုရားကတတိတံဘုဇင်ကဘာဝေတိဝိဝေကနေတိတံဝိရာကနေတိတံနိရောဓနေတိတံဝတ္တကပြိဏမေနဲ့ဒီဟာလေးကိုမှတ်တာဝိဝေကနေတိတာဝိရာကနေတိတာနိရောဓနေတိတာဝတ္တကပြိဏမေဒီအဆင့်ထိအောင်အထောက်ပါတာလို့ဆိုတယ်အဲ့တော့ဒီတတိဆိုတာလေးကတာမန်လေးတတိရနေတဲ့အနေအထားမျိုးမဟုတ်ဘူးတတိပဋ္ဌာန်ကိုပွားများအထောက်လို့တတိတံဘုဇင်နေတာဖြစ်နေပြီဆိုတဲ့အခါအဲ့ဒီတတိတံဘုဇင်ဘေဟာနဲ့ရှင်တွဲပြီးတော့ဘယ်ထိအောင်သွားနေတာလဲလို့ဆိုလို့ရှိရင်ဝိဝေကဝိဝေကဆိုတာကြည်ကိလေသာအာတဝါတွေကနေကင်းဆိုင်သွားတယ်ကိလေသာတွေကနေလွတ်ကင်းသွားတယ်နိဝရဏတရားတွေကလွတ်ကင်းသွားတယ်ကိလေသာတွေကလွတ်ကင်းသွားတယ်အမားအယွင်စိတ်တွေကနေလွတ်ကင်းသွားတယ်ကတ္တာမှုတွေကလွတ်ကင်းသွားတယ်မုန်တိမှုတွေကလွတ်ကင်းသွားတယ်ဝိဝေကဆိုလွတ်ကင်းသွားတာအဲ့တော့လွတ်ကင်းသွားတာကဝိပဿနာနဲ့လွတ်ကင်းတာရှိတယ်မဲ့နဲ့လွတ်ကင်းတာရှိတယ်ပေါ့ဝိပဿနာနဲ့လွတ်ကင်းတာတော့တည်ခြင်းကအဖြစ်လွတ်ကင်းတာနော်တည်ခြင်းကအဖြစ်လွတ်ကင်းအဲ့တော့ဝိဝေကရဲ့တရားကဒီကိလေသာတွေကနေလုံးဝလွတ်သွားတာရဲ့သင်္ခါရတရားတွေကလုံးဝလွတ်သွားတာသင်္ခါရတရားတွေကလုံးဝလွတ်သွားတယ်ဆိုတာနိဗ္ဗာန်ကိုပြောတာအဲ့တော့နိဗ္ဗာန်ဆိုင်ထိပ်ပြီးထိအောင်ဒီတတိကိုသွားရမယ်လို့ဆိုဈာမရပ်ထားရသင်္ခါရတရားတွေကနေလုံးဝလွတ်သွားဝိဝေကဆိုတာကင်းစိတ်သွားတယ်ခွဲကွာသွားတယ်မဆက်ဆက်တော့ဘူးเนา
သင်္ခါရတရားတွေလုံးဝမရှိတော့ဘူးသင်္ခါရတရားတွေကလွတ်ထွက်သွားတယ်ဆိုတာဝိဝေကလို့ခေါ်တယ်ကိလေသာတွေလုံးဝမရှိတော့ဘူးကိလေသာတွေကလွတ်ထွက်သွားတယ်ဆိုတာဝိဝေကလို့ခေါ်တယ်အဲ့ဒီနောက်ဆုံးမှာဝိပဿနာနဲ့ဖြစ်တဲ့ဝိဝေကဒရင်ကဝိဝေကနော်ဒရင်ကဝိဝေကမက်နဲ့ဖြစ်ပေါ်လာတဲ့သမုတ်စေကဝိဝေကဒရင်ကဝိဝေကဆိုတာဆိုင်ရဆိုင်ရအကြောင်းကလေးနဲ့ပယ်သွားတဲ့သဘောကိုပြောတာတခါတည်းပယ်တာမဟုတ်ဘူးဆိုင်ရဆိုင်ရအကြောင်းလေးနဲ့တစားစီတစားစီပယ်သွားတဲ့သဘောကိုတရင်ကတရင်ကဆိုတာတခဏကိုပြောတာမဟုတ်ဘူးနော်ဆိုင်ရဆိုင်ရအကြောင်းလေးတွေနဲ့တစ်ခုစီတစ်ခုစီတစားစီတစားစီဖြုတ်သွားတဲ့အဓိပ္ပာယ်မျိုးကိုဆွတ်လို့တယ်အဲ့ဒါဝိပဿနာကဖြုတ်တဲ့ဖြုတ်နည်းကအဲ့ဒီနည်းနဲ့ဖြုတ်တာဘယ်လိုဖြုတ်တော့ဆိုရင်ကြည့်အနိစ္စလို့ရှုမြင်လိုက်တဲ့အသိဉာဏ်ကဘယ်သူ့ကိုဖြုတ်တော့ဆိုလို့ရှိရင်နိစ္စတင်ညာကိုဖြုတ်တယ်ဒုက္ခတင်ညာကိုမဖြုတ်နိုင်သေးဘူးเนาะအဲဒုက္ခတင်ညာကိုမဖြုတ်နိုင်သေးဘူးဒုက္ခလို့ရှုမြင်တဲ့အခါကျမှဒုက္ခတင်ညာကိုဖြုတ်တယ်အနတ္တလို့ရှုမြင်တဲ့အခါကျမှအတ္တတင်ညာကိုဖြုတ်တယ်တစားစီဖြုတ်သွားတာဒီလိုဆိုလိုတယ်သူအခိုက်တန်လေးအခိုက်တန်လေးအနိစ္စလို့မြင်လိုက်တဲ့အခါမှာဘာပြုတ်သွားတော့နိစ္စတင်ညာပြုတ်သွားတယ်ဒုက္ခလို့မြင်လိုက်တဲ့အခါမှာဘာပြုတ်သွားတော့ဒုက္ခဆိုတဲ့အထင်ပြုတ်သွားတယ်အနတ္တလို့မြင်လိုက်တဲ့အခါမှာအတ္တဆိုရင်အထင်ပြုတ်သွားတယ်။အဲ့ဒါလွတ်ထွက်သွားတာပဲပေါ့။အဲ့ဒီလိုထိအောင်။နောက်မက်ဆေ့ရောက်တဲ့အခါကျတော့သမုတ်စေတာပြုတ်ထွက်ခြင်းဟာသာဝရပြုတ်ထွက်ခြင်း။နောက်ထပ်ပြန်မဆက်နိုင်တဲ့ပြုတ်ထွက်ခြင်းပဲ။နောက်အကျင့်မဲ့ပြတ်ထွက်ခြင်းဆိုရင်ဒီသမုတ်စေကဝိဝေကအဲ့ဒီထိရောက်အောင်တတိတန်ဖို့ရှင်ကိုပွားပါလို့ဒီလိုဆိုလိုတာ။အဲ့ဒီထိအောင်ပွားမှခေါဏကဝိဇ္ဇာနဲ့ဝိမု ക്തി ဆိုတာရမှာ။ဒီအဓိပ္ပာယ်ကိုပြောတာเนาะဝိဝေကနေတိတဝိဝေကစိုက်ထိပ်ပြီးထီအောင်ပွားတယ်စိုက်ထိပ်ပြီးထီအောင်ပွားအဲ့ဒီဝိဝေကကိုနားလည်လို့ရှိရင်ဝိရာဂဆိုတာလဲဝိဝေကရဲ့သဘောတစ်ခုကိုစကားအလှည့်ပြီးတော့သုံးတာဝိရာဂဆိုတာကင်းပြတ်သွားကင်းပြတ်တယ်ဆိုတာသင်္ခါရတရားတွေကပြတ်ထွက်သွားတာတခဏအနေနဲ့ပြတ်သွားတာရှိတယ်ထာဝရပြတ်သွားတာရှိတယ်ထာဝရပြတ်သွားတာကြတော့နိဗ္ဗာန်ဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်ပြတ်သွားတာကျတော့ဝိပဿနာ။အဲ့တော့နှစ်ခုစလုံးနဲ့เนาะဝိရာဂဖြစ်သွားအောင်ကင်းကွာသွားအောင်လုပ်တာ။និရောဓချုပ်ငိမ့်နေဆိုတာလည်းပဲထို့တူပဲနှစ်မျိုးပဲ။တရင်ကအပြည့်ချုပ်ငိမ့်တာရှိတယ်။သမုတ်စေတာအပြည့်ချုပ်ငိမ့်တာရှိတယ်။ဒီလိုချုပ်ငိမ့်သွားတဲ့အနေအထားမျိုးရောက်တည်ကြအောင်ဆိုလိုတာကဘယ်မဲ့ကိုသွားတော့ဝိပဿနာအကြည့်ပဲသွားတာကျသတ္တဗတိမဲ့သွားရင်လည်းဝိပဿနာပဲ။တဂရဂามိမဲ့ကလည်းဝိပဿနာသွား။အနာဂามိမဲ့အရဟတမဲ့ဝိပဿနာပဲသွား။ဝိပဿနာကဇရင်ကမဲ့ကသမုတ်စေတာ။ဖိုးကြတော့မှပဋိပန္နတိ။မဲ့နဲ့ဖိုးကိုဒီနေရာမှာဝိဆာနဲ့ဝိမု ക്തി လို့ဒီလိုသုံးတာပါ။အဲ့တော့ဘုဇင်ခုနှစ်ပါးပွားများအထုတ်ရင်ကနေပြီးတော့အဲ့ဒီဘက်ကိုရောက်။တတိတံဘုဇင်ကိုလည်းပဲဝိရာဂနေတိတာဝိဝေကနေတိတာဝိရာဂနေတိတာនិရောဓနေတိတာဖြစ်အောင်ပွားထို့တူပဲဓမ္မဝိဇ္ဇာတံဘောစဉ်ဂွီရိယတံဘောစဉ်ပီတိတံဘောစဉ်ပတ္တတိတံဘောစဉ်တမာရိတံဘောစဉ်ဥပိ္ခာတံဘောစဉ်ဉာဏ်နဲ့ဘောစဉ်ခုနှစ်ပါးလည်းပဲဒီတိုင်းပဲဘယ်ထိအောင်ပွားရဝိဝေကရောက်တည်ထိအောင်ပွားဝိရာဂရောက်တည်ထိအောင်ပွားရမယ်និရောဓရောက်တည်ထိအောင်ပွားရမယ်ဟောနောက်ဆုံးပြောလိုက်တဲ့စကားကြတယ်ရသော်ကဝတ္တကပြိဏမေဝတ္တကဆိုတာဆုံးလွတ်ပြီးတော့ရင့်ကျက်တော့တစ်ဖက်ကလွတ်လိုက်တယ်ဒီမှာလည်းပဲလွတ်တာဆိုတာကနှစ်ခုပြိစာကနဲ့တက်ခံတယ်တစ်ခုကိုလွတ်ပြီးတစ်ခုတည်းဝင်သွားတာဟုတ်လားဒါခြေလန်းဆိုတာလည်းလူသွားတဲ့ခြေလန်းနဲ့ကြည့်လိုက်လေဒီလေကားနဲ့တက်တယ်ဆိုလို့ရှိရင်တထိကိုလွတ်လိုက်တာပဲမဟုတ်လားအပေါ်အထိကိုလှမ်းတက်လိုက်ရင်အောက်အထိကိုလွတ်တာပဲမဟုတ်လားခြေလန်းလည်းဒုတိယခြေလန်းလှမ်းလိုက်တာနဲ့ပထမခြေလန်းကိုမလွတ်ဘူးလားလွတ်သွားတာပဲအဲ့ဒါလို့ဝတ္တကပြိဏပြိဏမဆိုတတိတွေကလည်းရင့်ကျက်လာတယ်ဓမ္မဝိဆရာဆိုတာတွေရင့်ကျက်လာတယ်ပီတိတွေဝီရိယတွေပီတိတွေပတ္တတိတွေသမာဓိတွေဥပိ္ပခာတွေရင့်ကျက်လာရင့်ကျက်လာပြီးတော့နိဗ္ဗာန်ကိုပြေဝင်နိုင်လောက်အောင်ဆိုင်တတ္တိတွေပြည့်လာဒီနေသားမျိုးထီအောင်ပွားပါဒါကြတော့မှဆလိုရံကတော့ဒီဘုဇင်ခုနှစ်ပါးဟာဘယ်တိုင်းသာထီပွားရမလဲဆို
ม่ใช่ดีที่ผู้ใช่ดีที่กว่าลูกที่ลูกย่อละเนาะอาจารย์จะบอกว่าไม่สวยเนาะวิปัสสนาอาจารย์เนี่ยมาบอกวิปัสสนาการนี้มีเนาะไม่ชาดีที่เอากว่าบ้าลูกแล้วสัมยาที่ลูกฮอลลูอินพีเลยเอ๊ะแล้วจะบอกลูกผู้ชายคนละบ้าอ๋อว่าไรท่านเนี่ยวิชาสุดเลยเมสิกเป็นอย่างนี้ยากเลยเราได้ค่ะวิโมดีสุดเลยผู้เลยยากเลยเราสมัยแต่พระราชาเนี่ยแต่เราตั้งแต่ยาวกะรุ่มยาวจังเช่นสิ่งตะคุทีลุเนี่ยพี่พี่ส่งตัวเนี่ยเลยส่งเออเราอานาบันนาตีเช็คคำบีเราคุณตัวละเช่นสิ่งนี้กูคุณที่อานาบันนาตีโตมาเนี่ยสัมยาพี่พี่ส่งขอบยาท่านอภิบาลเลยแต่จะบอกที่อาเช็คเองตัวเดินเป็นหน้าป้อมนู้นเนี่ยสัมยาที่เองกรณีหัวใจเราไม่เคยที่อานาบันนาตีโตมาพี่พี่ส่งตัวอานาบันนาเช็คคำบีเราสักชั่วโมงเนี่ยที่วิปัสสนาแม้ผู้ใช้ที่ดีที่องค์ความญาณนี้ก็ขอพี่รอที่ตริภันธ์เตยา4บาเนี่ยสัสสัตปะไปได้ครับตริภันธ์เตยา4บาโอ้ความญาณจริงဖြင့်พุทธิ์9บาเลยความญาณมีล่ะဖြစ်တယ်พุทธิ์9บาความญาณจริงอาဖြင့်วิสสาวิมุตติဆိုတယ်မဲ့တိဖို့တွေကိုလည်းရရှိနိုင်တယ်လို့ဟောကြားတော်မူခဲ့တာအာနာပါနတတိတုံးမှာဒီအဆင့်ကြီးအောင်ဟောကြားခဲ့တာဖြစ်ပါတယ်မြတ်စွာဘုရားဟောကြားတဲ့တရားကိုကြားနာလိုက်ရတဲ့ยันดอเลยเนาะแกเนี่ยมาฮ้อနေတာတော့ပြန်စဉ်းစားကြည့်แกနေ့မှာฮ้อနေတာတော့ဆိုဝိတာခာရဲ့မိဂရမတုပြတ်တက်အနိနာမှာရှိတယ်ကွင်းမြင်ထဲမှာရသော်ဗျာညလတ်တာထဲမှာထိုင်ပြီးတော့တဆောင်ဘုံလာပြီနေ့ညကြီးမှာฮ้อနေတာเนาะတဆောင်ဘုံလာပြီနေ့မှာฮ้อတာဒီတရားလဲပြီးဆုံးသွားရောยันดอတွေဟာဝမ်းမြောက်ဝမ်းသာဖြည့်ပြီးသူတို့จิตนี่เสปกุริยาเลยเตียดาตัดจักยานนาปกุริยาเลยเวทิฏฐธรรมทุกขวิหารปิติโทมนัสตาริဖြစ်จักตถาคตกะระกันโนเลยอศีนิเมญโนอนาคันปกุริยาเลยตรุเยวิปัตตนาอศีเมญจิญจัญโจกอัธุชินဖြင့်နောက်ဆုံးมากิเลสอาตวะกินเสเนปกุรุปกุญัตติဖြစ်ตัวจาเลยโนถ้าจังโมเตียฉะเกณฑ์ตรุเยปริตตปองโนยัสสาวิยาตะเกณฑ์โกรมญะฮ้อจารอมูเกเรဒီจิตစဉ်ကိုဖော်ပြတဲ့အာနာပါနတတိတုတ်အနှစ်ချုပ်ကိုရှားနာရှားရသဖြင့်တို့တွေဟာလေမိမိတို့ရဲ့နေစဉ်ဘဝမှာ24နာရီလုံးလုံးအသက်ရှူသွင်းရှူထုတ်လုံးနေပါရဲ့တန်းနဲ့เนาะအမိုက်ပုံတွေကဟိုရွှေစရွှေနာမရလိုက်ပဲနဲ့ဒီတိုင်းပဲကုံသွားမယ်အမိုက်ထဲကနေပြီးတော့အမျက်မထုတ်နိုင်ဘူးထွက်လေဝလေတဲကနေပြီးတော့အမျက်ထုတ်တဲ့ပုံကိုလေးကတဏှာလွတ်သွားကြတို့တွေတွေဟာထက်လီဝင်လေးလေးနဲ့ပဲအဆုံးသတ်ပြီးနောက်ဆုံးတစ်ချိန်ရောက်တဲ့အခါကျဒီထက်လီဝင်လေးလေးတွေရပ်သွားလို့ခန္ဓာကိုယ်ကြီးတင်းကျွယ်လိုက်ပြီးအထိဘာတစ်ခုမှအမျက်မရလိုက်ဘူးမဖြစ်စေရအောင်ထက်လီဝင်လေးလေးပေါ်မှာတတိတရားကြီးစွာထားပြီးတော့အမျက်ရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာသေရန်กว่าฉันตาจะบาติตัตวาများစွာသေရန်กว่าฉันตาจะบาติမေတ္တာเยจังตรงกับฉันเพียงจันจะบาติมิตรายีจันต้องกับฉันเพียงจันจะบาติเอสิจัมมาสิฉันตาดุยาสันดะปิบาติเอสิจัมมาสัจฉันตาสัจฉันตาวิยาสันตะติบาติวิยาสันตะติบาติโหลันตะทุกขะปิงกสะมิตรปุญญิตุติงมะมโนตระติตะเวมิตรปุญญิตุติงมะสุปังปุอะมิตรตะหุยอมอยู่ปาวินวิลามินิยองญิเสยยงป้องส่งยะเจญญังသဗ္ဗေတံကျင့်တဲ့ဥဒုံလုံးစုံများစွာတ attva တို့ဤမနောတရသည်မြင်မြတ်ဖြူစင်အကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌
Dukkha bhenda sintavara imya chita daya bhuenlan chanda dukkha rihudo kubodara chabanodhi Polanda vanda shemyu omong lulie chintu vajong fubhuenya gondi shivit Dukkha raga leo lete yoshat tenjam piti rihudo yananodhi Pavayandu gongza medvi chanlang vinnija vase kondhati